မြင့်မုံမေမေစာပေမှထုတ်ဝေပြီးပကြီမျိုးမန်နှင့်ပကြီစီမျိုးရေးဆွဲသောနာရဒဇတ်တော်ကြီးတယံရောခါကဝိရိဟေတိတိုင်းမိထီလာပြည်၌အင်္ဂတိမင်းကြီးစိုးစံလျက်ရှိပြီးထိုမင်း၌လှပတင့်လေအကျင့်သီလနှင့်ပြည့်စုံသည့်တဦးဒီသောသမီးတော်လေးရူဇာဟုသည်ရှိလေ၏မင်းကြီးသည်အလူတန်းဝါသနာပါသည့်သမီးတော်မင်းသမီးလေးရူဇာလူရန်နိုင်ရန်တလလျင်နှစ်ကြိမ်အသက်ပြားထောင်တို့ကိုပေးအပ်လေရှိလေသည်တခုသောတစောင်းမုလားပြည့်နှင့်ညတွင်မင်းနေပြီးတော်၌နက္ခတ်သဘင်စည်ရင်ကျင်းပါလေသည်မင်းကြီးသည်စိတ်ငြိမ်အေးချမ်းလာသည့်ညဉ့်ရံဝယ်ပြေဝန်သောလာမင်းကြီးကိုငေးကြည့်ရင်ခုလိုตาရာအေးချမ်းလှတဲ့ညံ့မျိုးမဘယ်လိုမှုေလျော်မှုမျိုးပြုလို့ရရင်ကောင်းမလဲဝင်မင်းတို့ရဲ့ဖြည်ကြခန်းမှာအုံးဤတွင်ပညာရှိအမတ်ကြီးတို့ကအသည်းသည်လျှောက်တင်ကြရာဝိဇယအမတ်ကြီးဤလျှောက်ထားချက်ကိုလက်ခံတော်မူလေသည်ခုလိုအချိန်တပင်ရာမျိုးမှာအကျားအမည်ဘဟုတုတ္တကုံလုံးကျွယ်ဝသည့်ယတိယဟန်တို့ထံစီကတ်တင့်ပါလေဖုရားဘေယဟန်စီစီကတ်ရင်ကောင်းလေဗျအရှင်မင်းကြီးအာဇီဝကတက်ကတော်ရှိပါလေသူဟာဉာဏ်အမျိုးမြင်ကြီးမားသူဖြစ်ပါလေသူကိုစီကတ်တင့်ပါလေသို့ဖြင့်မင်းကြီးသည်အချွေရန်တို့နှင့်ထိုတက္ကတော်ဆရာကြီးထံသွားကတိလိုဒီတို့ကိုမေးလျှောက်လေတော့၏ဆရာကြီးယခုဘဝမှာပြုတ်လုံသောကုသိုလ်အကုသိုလ်တို့သည်နောက်ဘဝကိုအကျိုးသက်ရောက်မှုရှိပါသလား။အိုးမင်းကြီးတမလွန်လောကသည်မရှိကောင်းမှုကံမကောင်းမှုကံဟု၍မရှိအလိုပေးခြင်းသည်အကျိုးမရှိတရဝါတိုင်းသည်84ကဘာကိုလွန်ပါကအလိုလိုဆင်ကြယ်ကြလိမ့်မယ်အင်္ဂရိမင်းကြီးသည်တက္ကတော်ဆရာကြီး၏စကားကိုယုံစားကကောင်းမှုကောင်းကျိုးတို့ကိုမပြုတော့ဘဲစိတ်ထင်တိုင်းကျဲလီတော့၏အလူဒါနတို့ကိုဖြက်ခါအပျော်ဖြက်တို့ဖြင့်အချိန်ကုန်လီတော့သည်ငယ်ကြွန်ကြီးများများသာထက်မင်းကြီးကိုယ်တိုင်အယူလွဲနေသဖြင့်ခါတိုင်းသမီးတော်ကိုလှူဒန်းရန်ပြည့်ရသောအသပြားထောင်ကိုပင်မပြီးတော့ချီလှူမနေနဲ့စာပြည့်တီတီရဲ့တောက်ခါသူတော်ဘာကြီးသားမယားကိုပါဖြက်စီးခြင်းပြုကြလေသည်ထို့သောတနိုင်ငံလုံးတရားပြစ်လာသဖြင့်ရူဇာမင်းသမီးလေးသည်စောင့်ရှောက်တဲ့မှတ်ပြီးပါရန်နတ်မြမာတို့ကိုတစ္ဆာပြုအကူအညီတောင်းလေတော့၏နကောင်းနှမြတ်တို့လောက၌မကောင်းမှုလွမ်းမိုးသည်ကိုပယ်ဖြတ်ပေးကြပါထိုအခါပြမပြမဖျားလောင်းနာရထပြမသည်လစ်လူရှုမနေနိုင်တော့ဘဲယသိယဟန်တွင်ပြုလျက်ကောင်းကင်ခီးဖြင့်အင်္ဂရိမင်းကြီး၏ရှေ့သို့ကြွားလန်းရောက်ရှိလာတော့၏ထို့နောက်နာရထပြမကြီးသည်တက္ကတော်တို့၏လွဲမသောအယူဝါဒကိုမင်းကြီးသိစေရန်ဟောပေါ်ပြလေသည်မင်းကြီးတမလွန်သည်ရှိ၏မိမိပြုသည့်ကုသိုလ်အကုသိုလ်တို့သည်တမလွန်အထိအကျိုးသက်ရောက်၏မကောင်းမှုပြုကငရဲသို့လာရပေမည်ကောင်းမှုပြုကနတ်ပြည်သို့လာရခြင်းမည်အသင်မင်းမြတ်ငတ်မို့သူကိုကြွေးပါလိုအပ်သူကိုလှူပါအိုမင်းသူကိုစောင့်ရှောက်ပါမကောင်းမှုတို့ကိုရှောင်ပြီးကောင်းမှုတို့ကိုထာဝရပြုကြကုန်လောထို့နောက်နာရထဗြဟ္မာကြီးသည်ပိသက်ရှိမှပင်ဗြဟ္မာအဖြစ်ကိုထင်ပြပြီးလျှင်ကောင်းငင်ခီးဖြင့်ဗြဟ္မာပုံသို့ထွက်ခွာသွားပါတော့သည်